아이고 맹이라 저로 아로 따로 받아야 지수기 뭐라? 반쪽 정보 좀 보여드리지 마 생각이 나려주시네 칼이 맨날 쌀이 쌀이 맨 초 쌀이 맨 초지면 요네는 돼지한테 저런 데 없는 비비 반쪽 저런 게 이런 게 하나 보니까 너구가 좀 왜가라고 해서 내 비디오 안 쏘에 나 너구가 좀 쏘라고 해서 뭐지 비디오 超级 몇이 더 따다 안에 哇 ，data 爆单了，也有阿东参加呢，其实呗，其实呗，那个，那个，fresh的哦，但是那个，OK，比如说，我喜欢看一点，你点嘛，旁边那个，那块的，皮亚的片，片多，你一点，啊，比较不多，皮亚的片片多，都过来了，皮亚的片也是好，比较好嘛，对不对？都变了，都过来了，皮亚的片片多，不是，那块的我也觉得，阿东，今天，旁边那个，就是变成他的哈，The Two Hands， 喏，两个片。 哎呀，我不讲的，但他有实力，古力，知道？等一下，知道？那块的，我们先进来看嘛。初步去看里面，知道吧？古力个，这个那么新的垃圾，知道没有？喏，那块的底下看，那密码偏深嘛嘞？他说，都过来来没？知道？那块的，都跑，那块的为啥？跑为啥没目的？他们偏的啊，阿龙的干什么？跑家嘞？知道？把我骗他了，我逮了。 都你给，不然我变哪了？他们，俺老他们啊，变拆开他了，我们就，谁拉都没有，啥都没有，哎，带了交那不得，他们，可以讲嘛，弟弟那带了，是吧？拆开的，他们，第一在主汉古段变破片了，那对，不能破片都叫下一下一个，俺那边变来了，那不懂了，俺一个讲好多，多少钱呢？买多，别带三个就是。 门呢？来的嘛，偏偏里面也是的，地门呢来的嘛，偏偏里面也是的。阿什么？比如说那个啊，哦，那块都标的是地下室为啥吧？反正一级的，那块都是偏偏的，偏是吧？地下标他那个，希望看你点个对嘛，后边那个他晓得。阿什么？啊，我等下三位三五号码偏偏继续拿出来。那这块啊，反正，这个瑞平嘛，搞一点嘛，他是的。等，看到上地下的是一个需要啦。 คริโตบอลูนักแข่งท่าตัวนี้นักวัดดูเต็มบอลูแข่งอยู่ในสุราวก็ไม่ได้มาพยายามเปลี่ยนแปลงมาเพื่อนไอ้เราติดชาเส้นวิชาดีจริงเลยติดชาลีกยุ่งใส่สิจริงเลยนักวัดดูติดชาพัฒน์สิจริงเลยไอ้เราเนี่ยจะมาพิมพ์ไหมนักวัดดูติดชาเลยจะมาอาบามาบูจะมากูขนาดเพื่อนเลยกูขนาดดีมีจีอะไรเลยมีจีทำไมประเทศเรามาพยายามลงตัวมาทีไอ้เราติดชาคิวใส่บ้างนักวัดดูจะแข่งอยู่ด้วยจะมาอย่างจริงเลยเราขนาดดีสุดจังจ้า ว่าเราแค่อยู่เนี่ยอยู่ประมาณเลยมุดดีเลยอาจจะอายุใช้สิ่งนี้ยี่สิบเดือนพี่เราจะจับรู้สตรองมั้งเนาะก็วันนี้มีชีวิตเพื่อนสนองพาร์คเรื่องชีวิตชีวันมาเลยพาร์คอินเนี่ยมาเป็นเส้นดอกยาจะจีรุชีวันนี้นี่ทุกนักบวชต้องมาจ้าด้วยแค่อยู่ปีตุยฮาบุมาตอนก็นักบวชจะวิ่งกันมีตายออกมาตอนก็กรุ๊ปเชนเราลงจมว่าเดี๋ยวชีวิตได้แต่จานเล็กกว่าเส้นวันนี้สามชีวิตพิเศษมาซาลงมาเส้นนี้จะตาสว่ากรุ๊ปเว่ยแต่ที่สกาลูน่าเล่นอะไ
့အဲ့နာမှာလည်းအားပြတယ်ဖြစ်အရင်ဆုံးကျွန်တော်တို့လက်နဲ့ဖတ你拿给谁哭也都记得了都哭这些的想念你哪个都这有看起的给他哎这有看你拿给谁哭了对比了这下的给你想要看这些的他家给你都跑掉给他的牙齿的这下的给你想要အမေတင်းနေတော့ဓာတ်တို့ဒီဘုရားခင်ရဲ့ဆက်ဆံရေးဒီကိုလည်းပေါင်းလောကီတာအပေါင်းတို့ဒီမာနဤတဏ္ဍာရှိကြတယ်လို့ပေါ့ငါတို့ဒီကြတယ်ရှင်းရှင်းလေးပဲတော့ဘုရားခင်တေတို့ပေါ်ရတဲ့အရာကျွန်တော်ကလည်းပေါ်ရတဲ့အရာဖြစ်တယ်ငါတို့ဒီဘုရားခင်ရဲ့ဆက်ဆံရေးဒီကိုလည်းပေါင်းကျွန်တော်ကဘုရားနဲ့ဆက်ဆံရေးရဘာဖြစ်လို့ကျွန်တော်တို့ကတည်ဝါလို့ရှိရင်ကိုယ်ခန္ဓာရည်ကြီးတဲ့ရောက်ပါပဲဒါပေမဲ့အဲဒီမှာဝိညာဉ်ရှိမှတ်ဆိုအဲ့ဝိညာဉ်ပဲရတာလေ
ဘုရားမြတ်စီဝါအသက်မဟုတ်တွေ့တာဝိညာဉ်ဖြစ်တယ်။အဲဒါကြောင့်အဲ့ဒီဝိညာဉ်ကိုအလုံးလုံးဖို့အတွက်ဘုရားတရားတွေမှာဒီဝိညာဉ်အချင်းချင်းပဲဆက်တွေ့တာ။ဒီကိုခန္ဓာရအလုံးလုံးတော့မဟုတ်ဘူး။ကိုခန္ဓာကိုစိတ်ခိုင်းတာမျက်စိမျက်စိရဲ့အာယုံတွေတစင်စင်ကိုခန္ဓာကိုစိတ်ခိုင်းတာ။ဒါပေမဲ့ဝိညာဉ်ရဲ့ပေါ်ပြချက်ပဲဘုရားတရားခိုင်းတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တည်သွားတဲ့အခါမှာကျွန်တော်တို့ဝိညာဉ်ပြန်ရမလဲဆိုတာအရေးကြီးတယ်။ကျွန်တော်တို့အသက်ငယ်ဒီဖြစ်စီကြီးပြီဖြစ်စီဘယ်လိုပဲဖြစ်နေတည်သွားတဲ့အခါမှာဘာဝိညာဉ်ပြန်ရမလဲဆိုတာအရေးကြီးတယ်။အဲဒါကိုလူတိုင်းကတတိထားစီချင်တာဝိညာဉ်ဖြစ်နေတယ်။အဲဒါကိုဘုရားကြီးကလည်းသူပြောတာသူ့ရဲ့ဝိညာဉ်ကိုသူတည်ရတဲ့အတွက်မဟာလို့ဒီဘုရားကြီးနဲ့ဆက်ဆိုင်တယ်။ဟုတ်ကဲ့ကျွန်တော်တို့ကဘုရားကြီးနဲ့ဆက်ဆိုင်ဘာလို့ဘုရားကြီးထည့်ပေးထားတဲ့ဇီဝတက်ကကျွန်တော်တို့အကြောင်းချင်းစတဲ့မှာရှိနေတဲ့အတွက်ကြောင့်မလို့ဆက်ဆိုင်နေတာကိုဖြစ်ကိုဖြစ်နေတယ်။ကိုယ်ခန္ဓာကတော့အလုံးလုံးနေတာမဟုတ်ဘူး။ဝိညာဉ်ကဘုရားကသူစီခိုင်းတဲ့အတိုင်းဖြစ်နေတာ။အဲဒါကြောင့်ဆက်ဆိုင်ဒီကို၎င်းလောကီတာပေါင်းလို့မာနဲ့လက်နိုင်ရှိကြဒီကို၎င်းကျွန်တော်တို့တွေကလောကီတာတွေဖြစ်တယ်။ဒါပေမဲ့မာနဲ့လက်အောက်မှာပဲကျွန်တော်ရှိ။ဘာဖြစ်လို့လဲ။ဝိညာဉ်ကအထက်မှာရှိတယ်။ကိုယ်ခန္ဓာစာရံကိုစာရံအလုံးလုံးတယ်။ကျွန်တော်တို့နေ့စဉ်ပါလို့ရတယ်။အလုံးလုံးပါတယ်။ဘုရားကျွေးချေမကြအောင်ကြည်ညွတ်ခင်ရတယ်။မိန်းကလေးတွေအမျိုးသမီးတွေကိုယ်ငယ်ဆောင်ချင်းတားပွားခြင်းဝေဒနာတိတ်လန့်မတက်အောင်ခံစားရတယ်။ဒါကြည်ညာမိင်္ဂလာပဲ။ဖခင်ပြည့်စုံပြီးသားတဲ့အတိုင်းကိုမလုပ်ခဲ့လို့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ပါလို့ရတယ်။အင်းတို့စီးပွားရှာရတယ်။ငါစားဖို့အတွက်ငါမိဘစားဖို့အတွက်အလုံးလုံးပါတယ်။ဒါနဲ့မကသေးဘူးဘေးမှာရှိတယ်ပြက်တာလေးရင်ဆိုင်ရတယ်။ဒါကြောင့်ဒီပုံကြည့်မယ်ဆိုရင်ဒီတစ်ချက်ပဲ။မြင်ရတယ်ပေါ့မြင်ရတယ်အဲ့တော့လူတွေအများကြီးဖြစ်ပြနေတာကြည့်တော့တိတ်တဲ့လူတွေရှိတယ်တရားတိုက်နေတဲ့လူတွေရှိတယ်ဟိုမှာ iPhone iPad တွေနဲ့စော့နေတဲ့လူတွေရှိတယ်ဟိုမှာပတ်စံတွေနဲ့ရီထွက်နေတဲ့လူတွေရှိတယ်တိုက်ဆောင်နေတဲ့လူတွေအများကြီးပဲလူတွေကျွန်တော်တို့လူတွေပဲဒါပေမဲ့စာရန်အုပ်ဆိုးတာလူတွေကိုစစ်စစ်လေးပဲတော့နောက်ဘက်တော်ထဲမှာပြောထားတာကျွန်တော်တို့ဒီမာနရဲ့လက်အောက်မှာပဲရှိနေတယ်ကိုယ်ခန္ဓာကိုအလုံးလုံးနေတာကျွန်တော်တို့ဒီဝိညာဉ်အတွက်အလုံးလုံးနေတယ်မိသားစုအတွက်အလုံးလုံးနေတယ်ဒီခန္ဓာကိုယ်ကြီးကြီးပွားတို့ရဲ့အင်ကြီးဝေကောင်းစားတာဝတ်ဖို့အတွက်အလုံးလုံးနေရတယ်ဒါလေးအလုံးအစားတာအုပ်နေတာအဖေကအဲ့တရောအခက်ကြီးငါးငယ်စက္ကမပေါ်ပြထားပြီလားဒါပေမဲ့ကျွန်တော်ရဲ့ဝိညာဉ်အားလုံးဖျားနေဆက်သွဲအလုံးဖျားတဲ့ခေတ်ဆက်ဆိုင်ဒီကိုလည်းကောင်းလောကီတာတော်လို့မာနဲ့ဤလက်အောက်နဲ့ရှိကြပြီကောင်းငါလို့ဒီတည်ကြတယ်တကယ်လည်းသိနေတာပဲကျွန်တော်တို့သိနေတာပဲဒီမှာရှိနေတဲ့လူတွေကလည်းသိနေတာပဲအများကြီးပဲလူတွေတည်တဲ့လူတွေရှိတယ်ငိုတဲ့လူတွေရှိတယ်တကယ်တိုက်နေတဲ့လူတွေရှိတယ်ဘူးနေတဲ့လူတွေရှိတယ်ဟိုမှာဖုန်းကလေးနေတဲ့လူတွေလည်းရှိတယ်ဟိုမှာစိတ်ငွေစားတဲ့လူတွေရှိတယ်ရက်တောက်နေတဲ့လူတွေရှိတယ်ဟိုမှာစိတ်လေးတောက်နေတဲ့လူတွေရှိတယ်အများကြီးတော့မတိုက်ဆောင်နေတဲ့လူတွေရှိအများကြီးပဲအများကြီးပျက်စီးနေတဲ့လူတွေတော်တော်များများစာရောက်တာလူတွေအုပ်ထားရောက်တာအဲ့ဒါကိုကျွန်တော်တို့ကစာရဲလက်အောက်မှာရှိတယ်ဆိုတဲ့အရာလုံးဝတော့ပေါ်ပြတယ်။အဲဒါတော့ဒီချာလေးပြန်ဆိုင်ပါကျွန်တော်နောက်ထပ်တစ်ခုဆက်ကြည့်မယ်နော်။ James ပါယာကုပ်တစ်ယာကုပ်ညရံဒီယာကုပ်တစ်ဆက်လေးစွန်35တွေ့ကြတယ်ဘယ်တော့မိမိတက်တဲ့သောစိတ်ဆွေးငင်ဖြားရောင်းခြင်းကိုခံတော်သူဖြစ်တာအပြစ်ပေးဆောင်ခြင်းကိုရောက်တဲ့ဤတက်တဲ့သောစိတ်ဤပရိသေယူဒူးဆိုင်ကိုဖွာတဲ့ဤဒူးဆိုင်တည်းလည်းပြည့်စုံနေတည်ခြင်းကိုဖွာတဲ့ဤအမမိမိတက်တဲ့သောစိတ်ကျော်ရဲတက်တဲ့စိတ်ပါလိမ့်မယ်ကျွန်တော်ပါလိမ့်တက်နေလေဒါတော့ကိုယ်ကိုယ်နဲ့ဆင်ခြင်ဖို့အရာဖြစ်တယ်ကိုယ်ပါလိမ့်တက်နေပြီပါလိမ့်ခံစားနေရတယ်ဘလို့ဒုက္ခပြဿနာတွေနဲ့ရင်ဆိုင်နေရတယ်ဘသူတွေကကျွန်တော်တို့ကြားရောက်နေတယ်အဖေရှေ့ရှေ့ပဲစာရဲလက်အောက်မှာရှိနေတဲ့အတွက်ကြောင့်မလို့ကြားရောက်ခြင်းတွေကိုယူခံရတယ်ဒုက္ခတွေခံရတယ်ပြဿနာတွေခံရတယ်ကြားရောက်ခြင်းကိုခံတော့မိတာအပြည့်ရေးဆောင်ပြီးရောက်တဲ့ဒါတွေအားလုံးအပြည့်ရအောင်ဆွေးခေါ်နေတာစာရဲလက်ကြီးနဲ့ဆွေးခေါ်နေတာအားလုံးတတ်မှတ်သောစိတ်ပြီးပဋိသတိယူရင်းဆိုတာအဲဒီတတ်မှတ်တဲ့စိတ်ကိုသိရတာနဲ့ပြုလို့ရှိရင်
သူကပဋိတ္တိဆိုတာကိုယ်ကိုစောင်းတဲ့မိကိုပြောတာမဟုတ်တတိဆိုတာကိုယ်လိုက်တို့ထားတဲ့အရာတတိတည်းကကိုယ်ကိုယ်လိုက်ခံလိုက်တာဒါမကောင်းဒါမတည်ဘူးတိလိုက်ကိုယ်ကိုယ်လိုက်လုပ်လိုက်တဲ့အရာကိုကတို့ထားလိုက်တဲ့အရာဖြစ်တယ်အဲ့ဒီဒုစရိုက်ကိုယူတဲ့အခါပါတယ်ဒါလေဒုစရိုက်ကိုဖွာတတ်တယ်ဒုစရိုက်ကိုဖွာတတ်ဆိုတာအဖြစ်ကြီးလုံသွားရတယ်စာရံလက်အောက်ပါအုပ်စိုးနေတဲ့အရာတွေတည်နေတယ်တည်နေတဲ့အခါမှာကြည့်ရတဲ့ခါမှာပဋိသေသေတဲ့ဒါကိုဖားစေတတ်တယ်။အဖြေကတော့ဘာပြောလဲဆိုဒူးဆက်ကိုပြုတ်လောက်လိုက်တယ်တခုပြီးတခုဒါမကောင်းဥမာနည်းနည်းလေးကြီးဆန်းကြည့်လိုက်ပါဦးလောက်လိုက်တယ်ဒီဆက်ဟောဒါလေးကဘာမှမဖြစ်ပါဘူးလေဆိုတော့အဲ့ဒီနေရာမှာတခုတည်သွားတဲ့ခါမှာနောက်ဆုံးဒါပြည့်စုံတယ်ဆိုတော့တည်ခြင်းပြည့်စုံတယ်ဒူးဆက်ကြီးလည်းပြည့်စုံတယ်တည်ခြင်းကိုဖွားတယ်နောက်ဆုံးတရားမှာပဲဘလို့ဒူးဆက်ပဲလုံးလုံးတရားမှာပဲတက်ပဲတော့စိတ်ကအရင်အကြီးကြီးတယ်ကိုယ့်ရဲ့စိတ်ကိုစာရံလုံးလုံးနေတာဒါပေမဲ့အကြီးကြီးတော့ဖျားနဲ့ဆက်သွယ်ပဲဝိညာဉ်ဖျားနဲ့ဆက်ဆံနေတဲ့ကျွန်တော်ကိုကြည့်နေတဲ့အရာဖြစ်တယ်အဲဒါကိုမိမိတတ်မှတ်သောစိတ်ဖျားယောင်ခြင်းကိုခံတော်သူမိဒီကအပြည့်တွေးဆောင်ခြင်းတို့ရောက်တဲ့ဤတတ်မှတ်သောစိတ်ကိုအတိတ်တည်းယူ၍ဒူးဆိုင်ဖွာတဲ့ဒူးဆိုင်တဲ့ပြည့်စုံနေတည်ခြင်းကိုဖွာတဲ့တည်ရမှာပဲကျွန်တော်တို့တည်တဲ့အခါမှာဘာလုပ်မလဲကျွန်တော်ဝိညာဉ်ပဲသွားတယ်အာရေးကြီးတဲ့အရာဖြစ်တယ်အဲတော့ဒါမဲ့တော့စိတ်ကိုမထွားဘူးဒါတတိပေးတဲ့ကျမ်းပါအရာဖြစ်တယ်အဲ့ဒီတည်းစိတ်ဘုရားခင်ကဘာထပ်ဖို့လာလဲဆိုတော့ तू ကသူ့ချစ်တဲ့သားမီးကိုသွားဆက်ပြောတယ်တတိထားပါဘုရားခင်ကသူ့ချစ်တဲ့သားမီးကိုဘယ်လိုဆက်ပြောလဲဆိုတော့ကျွန်တော်တခုတက်ကြည့်မယ်နော်တုတ်တဲ့တည်းစိတ်တုတ်တံတုတ်တံတိတ္တစေတုတ်တံကျမ်းခန်းကြီးတင်ရစီနာတာလူစုလူတိတ်ကိုတွေးဆောင်ပြီးဘုံမခံနေရှင်းရှင်းလေးပဲလူစုလူတိတ်ကိုတွေးဆောင်ပြီးဘုံမခံကြားတရားသူချစ်တယ်လို့ပြောတယ်ဘယ်လိုဒီမှာရှိတဲ့ဒီကောင်ကတင်းတို့အထဲမှာဝိညာဉ်ရှိတယ်။အဲဝိညာဉ်ကဘုရားပြပုတ်သွင်းထားတဲ့ဝိညာဉ်ဖြစ်တဲ့အတွက်ကြောင့်မို့သူဟာသင်္လုံးကိုခန္ဓာကိုကြည့်မှာမဟုတ်ဘူး။ဒီမှာရှိတဲ့လူရဲ့ကိုယ်ခန္ဓာကိုကြည့်မှာမဟုတ်ဘူး။ကိုယ်ခန္ဓာတစ်နည်းပြည့်စည်ပါမှာကိုယ်ခန္ဓာတည်ပါမှာဒါပေမဲ့အဲ့ဒီတည်းကဝိညာဉ်ကိုမတည်ဖို့ရတဲ့အတွက်ငါသားတဲ့လူဆိုလို့ဒီတင့်ကိုတွေးဆောင်လို့ဘုံမခံဘူး။ဝိညာဉ်ဆုံးရှုံးသွားမှာသူတအားနဲ့မျောတယ်။ဘုရားပြန်ဝိညာဉ်ဆုံးရှုံးသွားမှာတအားနဲ့မျောတဲ့အခါမှာတွေးဆောင်မှုမျိုးရှိတယ်ကတ္တနာဆိုတာလေတပူကနေမှနောက်တပူထက်စင်နောက်တော့နောက်တပူထက်စင်လို့ရှိရင်ဘယ်လိုခံစားယူယုံမရအောင်ခံစားတယ်ကတ္တနာတစ်ခုတက်နေပါတယ်ဆိုဒီမှာအရေးတဲ့နေရာမကောင်းပြန်ဘူးစိတ်ဆင်းရဲနေပါတယ်ဆိုဒီမှာခြေတော့အကျိုးပါပြန်ပြီဘာလို့အဲ့လိုဒီလိုတက်နေတာပဲကတ္တနာပြောရှင်နောက်တစ်ခုလူစိုးတို့တင့်ကိုတွေးဆောင်တာအများကြီးပဲကျွန်တော်တို့တွေးဆောင်နေတာဘယ်သူမှမဟုတ်ကျွန်တော်တို့လူချင်းချင်းတွေတွေးဆောင်နေတာဘာတွေနဲ့တွေးဆောင်နေတာလုံးအားဖြင့်တွေးဆောင်လက်နဲ့အားဖြင့်တွေးဆောင်အများကြီးပစ္စည်းကိရိယာဖြင့်တွေးဆောင်လူလူချင်းကိုနှုတ်နဲ့ပဲတက်လို့ရလူလူချင်းကိုနှုတ်နဲ့နှိမ်လို့ရမှုသာစကားသုံးလို့ရလူလူချင်းကလူလူချင်းပဲပြတ်တက်နေတာအဲအဲ့တော့ဒါအတတိထားဘူးလို့လူစိုးတဲ့ဒီတင့်ကိုတွေးဆောင်လို့ဘုံမခံနဲ့ဆိုတာဒါအားလုံးဖြစ်တယ်ငါသားဆိုတဲ့ယောက်ျားလေးကိုဘယ်ကြီးကြီးမှာပါဒါဒီယောက်ချင်းစီကတော့ဆိုလို့ရှိရင်ဖြစ်တယ်အားလုံးကိုဘုရားတကယ်သူ့ရဲ့ဒါကလူချစ်တဲ့ချစ်တဲ့တို့ကြောင့်တော့ဝိညာဉ်ကိုမဆုံးရှုံးစေချင်မဆုံးရှုံးစေချင်တဲ့အတွက်ကြောင့်သူကဘာလို့လဲဆိုတော့အမြဲတမ်းဆက်ဆံကြတဲ့ကုလကောင်တည်ရဆိုရရောပုံပြန်လာတာဖြစ်တယ်။အဲဒါကိုကျွန်တော်နောက်တစ်ခုဆက်ကြည့်လို့နော်။ဘုရားရေပြဲနေ့တွေ့တယ်လို့ဖတ်ပြောထိုသူငယ်တို့သည်အသွေးအသားနှင့်ဆက်ဆံကြသောကြောင့်ခရစ်တော်သည်အသေးခံတော်မူသောအားဖြင့်အေချင်းတရားကိုအစိုးရသောသူတည်ဟူသောမာနိတ်တကိုးကိုချိုးဖဲ့ပျက်စီးခြင်းဟာ၎င်း
တေဘဲကိုကြောက်ရွံ့တသက်လုံးကြော်ခံရသောသူတို့ကိုကယ်လွတ်ခြင်းအား၎င်းသူသူငယ်တို့၏ဤသူအသွဲအသားကိုဆောင်တော်မူ၏အကြောင်းမူကားခရစ်တော်သည်ကောင်းကင်တမန်တို့ကိုမဆတော်မူသည်ဟုတ်အာဗရာအမျိုးကိုမဆတော်မူ၏အမျိုးကိုမဆတော်မူ၏ထို့ကြောင့်ခရစ်တော်သည်လူတို့၏အပြစ်ဖြေစရာအကြောင်းကိုစီရင်၍ဖျားသခင်နှင့်ဆက်ဆိုင်သောအရာတို့၌ကယုဏနဲ့၎င်းတစ္ဆာနဲ့၎င်းပြည့်စုံသောယစ်ပရောဟိတ်အကြီးဖြစ်အပ်သောဟာမိမိညီကိုယ်တို့နဲ့လုံးလုံးတူသောတူရသောအကြောင်းရှိထို့သောစုံစမ်းနောက်ဆက်ခြင်းကိုကိုယ်တော်တိုင်ခံ၍ဒုက္ခဆင်းရဲခြင်း၌ကျင်လေသောကြောင့်စုံစမ်းနောက်ဆက်ခြင်းအမှုနဲ့တွေ့ဆုံသောသူတို့ကိုမဆတ်ခြင်းဟာတက်နိုင်လိုက်သည်ဒီဝါစာကံကိုဆက်လျက်ဆက်ရှိပါပြောရတဲ့ကြည့်တယ်အဲ့မှာမပြောထားတဲ့အဓိကအဖြစ်အငယ်ဆက်ရှိမှာစုံစမ်းနောက်ဖြစ်ခြင်းကိုကိုယ်တော်နဲ့ခံရတယ်ခရစ်တော်ကိုယ်တော်ကစုံစမ်းနောက်ဖြစ်ခြင်းခံရကျွန်တော်တို့တော့ကိုယ်ခံရသေးတာပေါ့ကျွန်တော်တို့ကလူလာဟုတ်ခရစ်တော်ရဲ့ထဲထားတဲ့ကိုယ်ဝါးလေးတွေကျွန်တော်တို့လူလာဘိုးတော်ခံအောင်ဖခင်ကိုယ်တော်နဲ့ခံရသေးတာတော့ကိုယ်တော်ကိုယ်တိုင်ဒုက္ခဆင်းရဲခြင်းကိုကျင်လည်တော့ကြောင်းဆုံဆွမ်းနောက်ဆက်ခြင်းအမှုတွေတွေ့ကြုံတော့သူဘာသာစင်ကတည်းကဒါကြောင့်မို့ခရစ်တော်ဆုံဆွမ်းနောက်ဆက်ခြင်းကျွန်တော်အဖြစ်တွေလာပါခဲ့တိုင်းမှာအတိတ်ကနေတေပြီး၃ရက်ပြောက်သုံးနေမှာရှင်ပြန်ထမြောက်တဲ့အသက်ရှင်နေဖရာဖြစ်တယ်ဒါကြောင့်မို့သူတက်နိုင်တဲ့အရာပေါ်မှာသူကစိတ်ချတယ်တကြောင်မို့ပြောပြတဲ့အရာဖြစ်တယ်ဆုံဆွမ်းနောက်ဆက်ခြင်းအမှုတွေတွေ့ကြုံတော့သူတို့ဘာသာစင်ကတက်နိုင်တယ်ဆိုတဲ့အကြောင်းပြောထားတဲ့အရာဖြစ်တယ်အားလုံးခရစ်တော်ကသူရဲ့တည်ခြင်းကြားလည်းသူလုပ်တယ်။သုံးရက်ပြောက်သောနေ့မှာရှင်ရထားတော့တယ်။တင်းကြားနေမှာ။ဒါပေမဲ့ကျွန်တော်တို့ရဲ့တက်တာယုံကြည်မှုပါ။ခရစ်တော်လက်ခံယုံကြည်မှုရှိကြည့်တယ်။အဲဒါခရစ်တော်ကိုယ်တက်နိုင်တဲ့အကြောင်းနှုတ်တော်ကတော့ပေါ်ပြရတဲ့ဒါနဲ့စုံစမ်းနှုတ်ဖြစ်ခြင်းကိုငါတက်နိုင်တယ်ဆိုတဲ့အကြောင်းခရစ်တော်ကိုယ်တော်ရဲ့ဒါနဲ့ဘာဖြစ်လို့ငါ့ကိုအာမခုကြားရမလဲ။ဘာဖြစ်လို့ငါ့ကိုမေးလို့နေကြတာလေဆိုရကြဘူးပေါ်ပြလာတာဖြစ်တယ်အဲဒါကိုစုံစမ်းနောက်ဆက်ခြင်းဟာကိုတော်တိုင်းကခံရတယ်ကျွန်တော်တို့လူတွေလည်းများစွာခံရပါပဲကိုခံတာတွေလည်းများစွာခံရတာပဲဒုက္ခလည်းကြုံရတာပဲစိတ်ဆင်းရဲတာလည်းကြုံရတာပဲဘာလို့ကိုတော်တိုင်းခံရတာအရာဖြစ်တဲ့အတွက်ကြောင့်လဲပေါ်ပြပေးရတဲ့အရာဖြစ်တယ်အဲဒါကိုနောက်ထပ်ဆက်ကြည့်မယ်တိယောသုံးရှင်တိယောသုံးရှိရှင်ရောအောရာစာခကြီးတော့ပြန်ရှိမာနသည်ရှိဦးစွာမှစ၍ဒုစရိုက်ကိုပြုတော်သူဖြစ်သောကြောင့်အခြေတူသည်ဒုစရိုက်ကိုပြု၏တို့သူသည်မာနနဲ့ဆိုင်၏မာနမှုတို့ကိုပေးပြည့်ခြင်းအားလားဖျားတီတာတော်သည်ထင်ရှားဖို့တော်တော်မူ၏မာနသည်ရှိဦးစွာမှစ၍ဒုစရိုက်ကိုပြုတော်သူဖြစ်သောကြောင့်အခြေတူသည်ဒုစရိုက်ကိုပြု၏မာနကအရင်ကဒုစရိုက်လို့ကျွန်တော်တို့လောရတာမာနကကျွန်တော်တို့ကိုငွေအားဖြင့်တက်ကြတဲ့အတွက်ကျွန်တော်တို့အေဒီဝိညာဉ်တွေကထွက်သွားတာ။ဒီဝန်ဒီလာအကောင်ထားတော့မကြုံမသိလေဆိုတော့အဲ့ဒီကြောင့်ဖော်ရတာဖြစ်တယ်။ရှင်ဥစွာမှာစာရီဒုစိုက်ကိုပြုတော့မာနရဲ့ဒါကြောင့်ကျွန်တော်တို့ကဒုစိုက်ပြုတယ်။မာနနဲ့စိုက်ရဲ့ထိုးသူဒီမာနနဲ့စိုက်မာနအမှုကိုပယ်ခြင်းကဖရာသခင်သားတော်ကြီးထင်ရှားပေါ်ထွန်းတော့အဲ့တော့မာနလုံးတဲ့အရာကိုဖရာပေးခြင်းကိုခရစ်တော်ကိုယ်ကောင်းရည်မှာယေရှုခရစ်တော်ကိုစေလို့စေလာတဲ့အရာဖြစ်တယ်။ကျွန်တော်တိလာတို့တခါကျွန်တော်ဒီမိုင်မန်တို့တခါဒုက္ခတော်ရောက်ဘူးလေ။ဘယ်လိုရောက်ဘူးလဲဆိုတော့အရင်တော့ကျွန်တော်အိမ်ကစေလာပါတော့။ဘာလို့အိမ်ကစေလဲကျွန်တော်ကတယောက်တည်းကိုဒူဒီတော့သားဆိုတော့ကျွန်တော်အရင်အရင်မှပြတော့ထွက်ပြေးတယ်။ဒါကလို့စင်းတဲ့အခါကျတော့ကိုမိဘအိမ်ပါနေတာကောင်းရတာလေကိုကအိမ်ပေါ်ဆင်းလိုက်တဲ့အခါကျစင်းစင်းကြီးမှာပတ်စံတရားဆိုအာရွာကနေရန်ကုန်တက်ဖို့ကလည်းပတ်စံတဲ့တရားဆိုအင်းကြီးလေးခြေလေးလေးဘလောက်ရှိလို့ဆိုတော့အသက်7နှစ်7နှစ်လောက်အဲ့လိုရှိနေတယ်
တလားမအောင်ကားလို့ဆက်လို့တော်သေးတယ်အဲ့စိတ်ဝင်ကားညာသွားမြဲတဲ့ညာသွားတယ်ဆိုအဲ့3နိုင်ရိုက်စီရက်ကိုမြဲပါတယ်အဲ့ကားနိုင်တော့မိသွေးတွေတော့တည်လို့ပေါ့ဒီချက်ခွေးလိုက်ပါရက်ကိုရောက်တော့ဟေးခဏကပြက်သွားဘာလို့လဲကျွန်မလုံးချစ်တော့လမ်းလျှောက်ရက်ကအမျိုးတွေတော့ရှိပါဦးအမျိုးတွေရှိလို့ကျွန်တော်လည်းမျိုးတွေအိမ်မဝင်ကြည့်ဘူးဘာလို့ကိုယ်ရဲ့အိမ်မဆေးကိုပေါ့ကိုထောက်ဝဲဆိုတော့မာမာနာလေးနဲ့ကိုပေါ့အေးလေချက်တာကစားကြရဘယ်ကလည်းရှိပါလို့လို့လို့အားနဲ့လက်ဖေးဆိုင်သူထလိုက်ပြီလို့အဲ့လက်ဖေးဆိုင်အင်ပါရာအင်ပါရာဆိုဟုတ်ပေါ့အဲ့လက်ဖေးဆိုင်ထဲမှာအားပါစပွဲတို့တို့ကဦးပြေးရေလို့ကျွန်တော်လုပ်လို့ရှိလို့ပါစားဖို့ရှိလို့ပါကျွန်တော်ကိုယ်တိုင်တားလို့တိုင်ဟာမင်းရဲ့ဘယ်ရလဲကျွန်တော်နေရပါနာမည်ဘယ်လိုခေါ်လဲကျော်သူရဘယ်ကတိလို့ဒါပေမဲ့လည်းချားလိုက်တယ်ကြိုတော့သိတယ်လေစောလုံးကလည်းပြောလိုက်လို့ရှိရင်တရေစားမှာတွေ့ပါဘူးတရေစားမှာပါလို့ဆိုတော့ကြိုတိပြီလားနာမည်အရင်လေးနားလိုက်တာကြိုသူတော့ပါတယ်ဒါပေမဲ့အေးရဲလုံလုံလုံလေးနဲ့နာမည်မေးဘူးတရက်ကိုလည်းဟိုဟာအဲ့တော့ကဒါလေ60ပဲပြီးတယ်အော်ခင်ဗျာလေလို့60ပဲပြီးပါဘူးပြီးပြီးလို့ကြိုလောက်ပါတော့အာလောက်လေလက်ဖေးခွက်တွေတိတ်နေတဲ့ဖေးဘုရားတွေတော့ပြီးလည်းပြီးတော့အဲ့လက်ဖေးတောက်တဲ့ဇုံးလေးကကျွန်တော်ကပတ်စံထုတ်တဲ့ခါတိုင်းပတ်စံမထုတ်မထုံမဲ့ဘဲတော့စည်ရင်ကြီးကိုစည်ရင်ကြီးထောက်စရာတော့ဆက်ပြီးပြည့်ပြည့်ပြီးခဲ့တယ်။အဲ့60ဒေနာလေးတော့ဒါတိဆိုတာကပုံနေ600လောက်ရှိတယ်။600 800လောက်ရှိပြီပေါ့။အဲ့လည်းဆိုတော့ဘယ်လိုကြောက်ရလဲ။နှစ်ဖက်လည်းညောင်းနေကြောက်တယ်။တူဆိုတော့ချီးမုံလို့ကြောက်တယ်။ဒါတွေဆိုနေရ။အမတော်ကြီးခွက်ကလည်းမခွဲတော့တတိယပြောတော့ဟဲ့တော့ကြုံသွားတယ်။ဟေးဘယ်လိုလုပ်နေတာလဲလက်ဖက်ဆိုကြောက်သွားတော့ကုန်းကြောင်ကခလုတ်တက်လိုက်ပြီးသိစချာအဲ့တော့အချီမုံတို့စေးကောက်ခိုင်းတယ်အဲ့ကြောင့်လို့တတိလူကျွန်တော်ချီမုံလေးကိုမကန်ရင်လည်းဖိတ်ဆိုပြီးလို့ရှိရင်သူလည်းတောက်မှလည်းမဟုတ်ဘူးအမတော်တော်ကိုညင်ချတယ်ဟောမမီးကအိမ်မှာနေတာအကောင်းကြီးပဲကိုကစေးလာတယ်အဲ့ချီမုံကိုကိုကကန်အောင်လို့အဲ့ဇွန်လေးစေးအောင်ပြီးလို့ရှိရင်သူလည်းတောက်မှလည်းဖိတ်လို့လည်းကိုကချော်အောင်လို့တော့သိမဟုတ်သေးဘူးတော့အမတတိကစိတ်လိုက်တယ်အဲ့ရအစားခုန်နေကြောင်းနေတော့ဆိုတော့အကျွတ်တွေအိုးရတယ်အများကြီးတော့ရောချီးပုံရောအများကြီးတန်းစီတယ်အဲ့ဇုံးလူရောက်လို့ပြန်လာရင်ချောင်းနေတယ်လိုင်ကောင်းအောင်ပြန်ပေါ်ရတယ်ကျောင်းညည်ယူကြတယ်နှောင်းပိတ်တယ်ရောင်းလို့ပြန်တိုင်းလို့အဲ့လက်ဖေးဇုံးလို့ယူတာဒါပေမဲ့ကျွန်တော်တတိယမစင်းနေပြီကျွန်တော်ပတ်စံရှိတယ်လက်ဖေးဇုံးဆိုတော့ဝယ်လည်းကျောင်းဆိုင်လို့မရအောင်စင်းကောက်ခိုင်းတာအဲ့လောက်ကိုကျောင်းဟာကိုရောရောရိုက်ပြီးကိုပြီးတော့အိမ်မှာကိုမနေဘူးရိုက်ခံရိုက်နေစလို့အဲ့ဒါ elevate ဆုံးယူလာတဲ့ခါတော့တတိယပြန်ပြီးတတိယရင်းနှီးနေစီမဟုတ်ဘူးဆိုတော့ဒီရင်းနှီးနေစီစပြန်တဲ့ချာအလန်းဆိုပြေလို့တတိယလှုပ်လာတယ်ဟာစုံမတော့ခံစားရတော့ကျိုးရဘလို့ခံစားရကြအပြင်ဘက်ကရောလန်းဆိုလေရင်းနှီးလေတခြားစီလှုပ်လာတယ်ဆိုတော့တတိယဘလို့လှုပ်တာမဟုတ်ဘူးပြောဘဘောကကြည့်စီချင်အဲ့တချောင်းလည်းဘလို့တန်လို့ရှိဘဘောကကြည့်စီချင်ကောင်းတော့မှတ်ပါလက်ဖိတ်ခွက်ကင်ကိုကျွန်တော်ရန်ကုန်အိမ်ကိုကျွန်တော်ပြေးလို့လာလာလာလည်းအကုန်ထားခဲ့ပြီးတော့အဖေမေကိုကခေါ်ပြီးတော့အဲ့မှာဟိုသတင်းစာမှာပါလာတယ်ကျွန်တော်ပုံဇောလူကဆိုလို့ပါလာတော့အဲ့မှာတစ်ခါပြန်ဖြေရှင်းရပြီးအာအဖေမေကတော့ဘုံနေယူချတယ်ဒီမှာလည်းဇောလူကလို့ဟိုကလည်းသတင်းစာလည်းခေါ်တော့မိရုံနဲ့ခက်တယ်ဆိုတော့တတိယနဲ့တော်တော်လေးဖြေရှင်းလိုက်နှစ်ရက်တော့ဒီကြောင်မပြောင်းအောင်ကိုယ့်အိမ်ကိုပြည့်တယ်လို့ပြောင်းဆိုတော့အာအတော်ကြီးပတ်ဆက်ပဲပုံပြီးတော့အာပတ်ဆက်လည်းမလို့ရှင်းဘူးတော့ဒါဟိုဖြားရောတွေးဆောင်ပါဇောလူလည်းအဲ့တော့လည်းနည်းနည်းကျင်းနေနေဆိုးတာဟုတ်တယ်ကောမဖြားရသေးဆုံးကများနေတော့လေလူကုန်မှုကနည်းနည်းဆိုးနေတော့မပြေးဘူးအထက်ကလည်းမပြေးဘူးအဲ့ဒါလည်းကျွန်တော်ပြန်လာတော့အဖေမရကျွန်တော်ရဲ့တပ်ဖို့ဖြတ်တော့ဒါကျွန်တော်သာပါတဲ့လူကပါတော့ဒါပေမဲ့သူကျော်သူရတို့သူတက်တက်နေသွားတာတဲ့ဘာလို့ဆိုအဲ့ဒါကျွန်တော်ပြောပြောအဲ့ဒါဆိုလည်းအဲ့ဒါတော့ဖြေရှင်းပြပါလို့မယ်ကြောက်ပါရုံပေါ့အဲ့ဒီရဲတိုင်ပဲဆိုတော့ဟိုဟာအဲ့လိုဆိုဘလို့မအောင်လေဟိုဟာမနက်ဆိုလေးပြရမယ်ဆိုတော့အမကျွန်တော်ပတ်စံနေအားလုံးကျွန်တော်ပြန်ထုတ်အဲ့တော့ဘယ်လောက်ရောက်လဲဆိုတော့တစ်လ600တော့ကျွန်တော်စုထားတယ်ဟိုဟာပေါ့4000ကျွန်တော်ရတယ်တပြားမလို့တော့ဒါပေမဲ့ကျွန်တော်ဖေကကျွန်တော်ဝမ်းသာတော့အဲ့4000တော့အဲ့တစ်ထုပ်ပြန်ပြီးလေဟာကိုတလောက်ကိုစူးစမ်းပြန်လို့အဲ့4000တော့ပြန်ပေးလိုက်တယ်မယူဘူးလေငါလိုချင်တာမင်းဝင်လဲဆိုပြီးပြန်ဟာအဲ့တော့ဒီကျွန်တော်ပြန်ဝမ်းသာသွားတယ်မင်းဝင်လာလိုချင်တာအဲ့ဒီတောင်းရလိုက်ပေါ့အဲ့လေအမဖိုင်းတောက်ရှိအဲ့ဖိုင်းရတယ်ကျွန်တော်တော်တော်ချက်တာချက်တော့ကျွန်တော်ပြန်မယ်ဆိုသူကိုယ်လေးလာတယ်အဖွားလို့ကျွန်တော်ပဲဒီမှာလဲဆိုဆက်မနေတော့ဘူးကွာနော်ဘဝကိုကောင်းကောင်းကြည့်သွားပြီဆိုတော့
အဲ့ဒါသူ့လုံးဝကျန်တာကိုပြထားခဲ့ပြီးတော့ကျွန်တော်ထွက်လာတယ်ထွက်လာတော့ဒီနေရာတော့အေးစရှုံးတယ်စပြီးသွားတယ်နောက်ကျတော့ကျွန်တော်မရရေးတော့ကျော်ရိုက်ပြီးတော့အဲ့ကျွန်တော်တင်ငန်းစာနဲ့ဒီဟာနဲ့ဘယ်လိုပြန်ဆက်ဆံလို့ခရစ်တော်ကတမန်ရှိတဲ့ကျောင်းမကြီးကိုတကယ်ချစ်တယ်ချစ်တဲ့အတွက်ကြောင့်သူ့ရဲ့ဝိညာဉ်ကိုအဆုံးဆုံးကြည့်ကြည့်ဘူးယူကစာရန်တန်ခံကျွန်တော်ကဒေါသရှိတယ်ကျွန်တော်ကမာနရှိတယ်ကျွန်တော်တို့အယောက်ကြီးကမနာလိုမှုရှိတယ်ကျွန်တော်တို့အယောက်ကြီးကကြီးနေစိတ်တက်ရှိတယ်ကျွန်တော်တို့အယောက်ကြီးကသူများကိုကဲရခြင်းနဲ့စိတ်ရှိတယ်ဒါရှိရှိလေးပဲကျွန်တော်တို့အယောက်ကြီးစီတိုင်းကသူများအားလုံးမကောင်းတဲ့အရာဖြစ်ဖြစ်စိတ်ထဲမှာမကောင်းတဲ့စိတ်ဒီနေ့ဒီဝေးတတ်တယ်ဒါလိုပဲအဲ့ဒီလူရဲ့စိတ်ဘယ်သူကအုပ်ဆိုးလာလဲဆိုစာကအုပ်ဆိုးလာဒါကြောင့်လူရဲ့ဝိညာဉ်မတည်ရအောင်အရေးကြီးတယ်ဆိုတော့မှငါရဲ့ဝိညာဉ်တေလို့ရဲ့အထင်မှာထည့်ပြီးသားတဲ့ခရစ်တော်ကိုစဉ်းသက်လာပြီးတော့မှတော်ဝါတဲ့အသေးခံလေအသေးခံပြီးတော့မှလူတွေကိုကယ်တင်ခြင်းရောက်ရတဲ့အတွက်တပ်တည်အနေနဲ့တုံးရက်ပြောင်းဖို့နဲ့ရှင်ပြန်ထားတော့ရှိအမြဲတမ်းရှင်ပြန်ရောက်ပေါ်ပြသွားတယ်ဒါကြောင့်မို့တည်ခြင်းမှအသက်ရှင်ခြင်းကိုကူးပြောင်းတဲ့တော့ယေရှုခရစ်တော်အားဖြင့်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကကယ်တင်ခြင်းရပြီးသားသူဖြစ်တယ်ဒါပဲတင်ကိုယ်တိုင်ရောကြာကြာရောမဟုတ်ဘူးယုံကြည်မှုပေါ်မှာဘူးတည်းဘူးတည်းတဲ့တို့မာနတည်းရဲ့ရှိဦးစွာမှာခုနအချိန်ပိုင်းပြန်နေတော့ဒူးဆက်ကိုပြူတော်သူဖြစ်ပြီးအကျဉ်းတူဒူးဆက်ကိုပြူတဲ့မာနကြောင့်ကျွန်တော်တို့ဒူးဆက်ဖြစ်ပါတယ်မာနကြောင့်မနာလိုတဲ့စိတ်မွေးရတယ်မာနကြောင့်မကောင်းတဲ့အရာတွေပြုလုပ်ရတယ်ဒါလည်းအားလုံးအကျဉ်းတူဒီမာနနဲ့ဆိုင်ထို့သူဒီမာနနဲ့ဆိုင်ကျွန်တော်တို့ကမာနနဲ့ဆိုင်တဲ့လူဖြစ်တယ်အဲ့ဒီမကောင်းတဲ့အရာတွေးတာမှန်တယ်ဗျမကောင်းတဲ့အရာပြုလုပ်တာမှန်တယ်ဗျမာနနဲ့ဆိုင်တယ်ဒါကိုပယ်ဖို့အတွက်ဘုရားကသူ့ရဲ့သားတော်ကိုထင်ရှားစေဖို့အတွက်စေလိုခြင်းဖြစ်တယ်အဲ့ဒါကိုကျွန်တော်နောက်ထပ်တစ်ခုတက်ကြည့်မယ်နော်ယောဟန်16:33ရှင်ယောဟန်ပရောဆက်ဆက်တင်တို့ဒီတဲ့ငါ့ကိုအမိပြု၍ညီတက်ချင်းရှိစေခြင်းပေါ့ဤစကားကိုဒါဟောပြောပြီအခုတမရှိရေဒီဘောမှာအခုကျွန်တော်ပြောနေတဲ့စကားကဖခင်ကလို့ပေါ်လာပြီးတဲ့အရာဖြစ်တယ်စိတ်ဝင်စားစေခြင်းလေနော်ဖခင်ကပေါ်လာပြီးတဲ့အရာဖြစ်တယ်ကျွန်တော်ရဲ့ကိုယ်ခန္ဓာကိုဖခင်ကအတော်ပြုပြီးတော့ဓမ္မရက်ပြီးတော့မှတည်ပြီးနေတာဖြစ်တယ်အားလုံးအားလုံးတင်တို့ကိုတဲ့ညီတက်ချင်းရှိစေခြင်းပါပြောနေတဲ့အရာဖြစ်တယ်တင်တို့တိဖို့တော့ပြောနေတာဖြစ်တယ်လောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်ကျန်တော့ပါပဲခံရမှာပဲတင်တို့ဒီလောက၌ဆင်းရဲဒုက္ခကိုခံရမှာကြားလိမ့်မယ်ဒါပေမဲ့မစိုးရင်ဒါဒီလောကကိုအောင်ယူမိတ်တော့ဘူးအဲတော့ဖျားပြားမစိုးရင်မစိုးရင်အဲ့တော့ကျွန်တော်တို့ဘလို့ခံရလဲကျန်တာဒီဒုက္ခတွေခံရလဲကျန်ရတဲ့ခက်ခဲတွေကြုံတွေ့ရတဲ့ဆင်းရဲမှုတွေမကြမ်းမဝါမှုတွေတော့ခုနကဘာမှပြောလို့တအားမောတဲ့ရင်ကျက်လာတဲ့ရှင်းတာပဲဒါပေမဲ့လူရဲ့ကိုယ်ခန္ဓာလေးကျွန်တော်လည်းမောတာပဲတခါတလေမနေ့ကဆိုလို့ရှိရင်တူဒီပိုင်းထူပါနာတာပဲဘာဖြစ်လဲဟုတ်တယ်မလားလေးဦးချင်းလောက်ရတာပဲလူရဲ့ကိုယ်ခန္ဓာကိုဟိုကပုတ်ထားတာစာတန်းလောက်ရတာပဲအလုံးချင်းလည်းလောက်ရတာပဲအလုံးလူလည်းလောက်ရတာပဲဘာပဲလို့ဟိုကပြောလို့ဆိုချင်အောင်ဟိုရေတော့တော်တော်အေးအေးအကုန်လုံးမှာစပိုင်းနေပြီးတော့ဖျားကြီးအကောင်းကြီးဆိုတော့ကိုကတွေးခဲ့တာအဲအဲ့လိုလေအလုံးတာလည်းပုတ်တာအဓိကဖျားကြီးကဲတာခရစ်တော်ကဲတာတင်းဝိညာဉ်ကိုကဲတင်နေတာဖြစ်အဲ့တော့တင်းတို့ဒီလေလောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်ဒါပေမဲ့မစိုးရင်လည်းဒါဒီလောကကိုအောင်ပြီဆိုရင်တော့ပြောထားတဲ့အရာဖြစ်တယ်အဲ့တော့ခရစ်တော်ကလောကကိုအောင်သောကြောင့်သူကိုယ်လည်းအမိန့်ပေးထားတဲ့အရာဖြစ်တယ်သူကိုယ်လည်းပြောတဲ့အရာဖြစ်တယ်ဘာလို့ခရစ်တော်ကိုယ်တိုင်တော့ကလှည့်နေပြီးတော့အင်းဝီလီတရားကိုသူပြောတယ်
ဒါပေမဲ့သူ့ကိုချိန်ဆတဲ့လူတွေရှိတယ်သူ့ကိုရောင်းစားတဲ့လူတွေလည်းသူခံရတယ်ဇဝေးနဲ့ထွေချင်းနဲ့ခံရတယ်ဆွေးတယ်လို့စောင်းလို့ကြောက်ဖို့နဲ့ရိုက်ချင်းကိုလည်းခံရတယ်သူ့ရဲ့အများကြီးကြတယ်ခရစ်တော်ကိုလည်းခံရတာပဲအဲ့တော့သူကလည်းခံသေးတယ်ဆိုကျွန်တော်တို့လူရှိတယ်ပြောရတယ်အဲ့တော့စိတ်ရင်းတို့ကိုခံရမှာပဲဒါပေမဲ့ဘုရားနဲ့ဆက်သွားပါဆက်လုပ်လိုက်ပါဝန်ခံလိုက်ပါအားကောင်းဖို့ဖြစ်တယ်ဆိုရရအောင်ဒီနေ့ပေါ်ပြတာဖြစ်တယ်အဲ့တော့ကျွန်တော်နောက်ထပ်တစ်ခုထပ်ကြည့်မယ်မတဲ7:28ခုနဆက်မှတ်ထားပါလေနော်မတဲ7:28ဒီကိမာတော့ဘောလုံးအားခံတော့လာကြတော့ငါဒီချမ်းသာပြီ။ဘုံလေးပြင်မဲ့တော့သူ့ပေါ်လို့28ပဲ။လာထံသူလာကြတော့ငါဒီချမ်းသာတယ်။ဘယ်ဟာမိကွယ်ကပေါ်တော့ဒီပို့ပါတဲ့ငါစီကိုခုနဆံမစတော့ပြီ။အဲ့ချမ်းပိုက်တယ်ဘုံလေး။ဘုံလေးပို့ပါတဲ့ခုတော့ငါစီပို့ပါတဲ့သူ့ကိုလည်းလိုချင်နေတာ။လိုချင်နေလို့သူ့တိုင်းနှုတ်ခွတော်တယ်မှာပြောတာ။ပြေးပါပြေးပါလာထံလို့လာပါ။ဒါရှိတယ်သင်တို့ဘုံတို့ပါရှိတယ်။သင်တို့ယုံကြည်ယုံကြည်တဲ့အတိုင်းဖြစ်မယ်။သင်တို့အားကိုးနဲ့အားကိုးတဲ့အတိုင်းဖြစ်မယ်။သင်တို့မဟုတ်တာလို့မဟုတ်တဲ့အတိုင်းပဲဖြစ်မှာပဲ။သင်တို့ဟုတ်တာလို့ဟုတ်တဲ့အတိုင်းဖြစ်မယ်။သင်တို့ပို့တာကတော့ပို့တဲ့အတိုင်းပဲဖြစ်မယ်။အားလုံးကဘာစီပို့။ on the need of the day ။ဘုံဆိုအတည်တဲ့အရာမဟုတ်ဘူး။စိတ်နဲ့ဆိုင်နေကြ။စိတ်ဒုက္ခရောက်နေလား။ပူပန်မှုရောက်နေလား။စိတ်ဆင်းရဲနေရလား။ပြဿနာနဲ့ကြုံတွေ့နေရလား။ခန္ဓာကိုယ်မချမ်းသာဖြစ်နေလား။အများကြီးပဲ။ပို့ပါဘုံလေးပြန်မတော့ဘာလာတယ်လာစားတော့ငါဒီတင်လို့ကိုချမ်းသာပြီးမယ်ဆိုလည်းကြောက်ပေါ်ပြထားတဲ့အရာဖြစ်တယ်အဲ့တော့မတဲ့ကနေစတဲ့ငယ်ဆယ်နဲ့ရှစ်ပါအတီးလေးပြောထားတဲ့အတိုင်းပဲငါဒီချမ်းသာပြီးကျွန်တော်တို့အသက်တာပါလေကြုံရနေရတဲ့အားကြီးရှိတယ်2014ခုနှစ်မှာအများကြီးပဲဒုက္ခတွေရင်ဆိုင်ရတဲ့အတူတူအများကြီးရှိတယ်2014ခုနှစ်မှာပဲအခင်းအကျင်းကြုံရတာရှိတယ်2014ခုနှစ်အစမှာပဲစေမကောင်းတဲ့ကြုံရတာရှိတယ်။2014ခုနှစ်မှာပဲအခင်ခဲတွေကြုံရတာရှိတယ်။တလားပဲရှိတယ်တော့။2017လေး။တလားအတွင်းမှာအခင်ခဲတွေကြုံရရ။ဒါဒီကနေ့ဖျားဖို့ပြရတဲ့အရာဖြစ်တယ်။ Only you know ဒီကနေ့ဖျားရတဲ့အရာဖြစ်တယ်။အဲ့တော့2014ထဲမှာတလားပိုင်းပဲရှိတယ်မဟုတ်လားပြဿနာတွေဖြစ်နေ။နောက်ထပ်ပါတွေဖြစ်နေ။အဲ့တော့ Only you know တော့ဒီပေါ်ဘာချင်လို့လာစားလို့။အဲ့ဒီလိုပါရှိလို့ပေါ်ကြတယ်။ဘာလို့စကြည့်မလို့။ယောဟန်ခန်းကြီးတစ်စုံနဲ့ဆက်ရရှိ။ယောဟန်ခန်းကြီးတစ်စုံဆက်ရရှိ။ရှင်ဝခရိုခန်းကြီးတစ်စုံမင်းစင်းရှင်တာရာအတက်ကိုလည်းငါပဲဤတို့တို့ဒီပျက်စီးခြင်းနဲ့အစမပြတ်ကဲလို့ကြားလေအပေတရာတို့တို့ကိုငါလည်းမှအနှုတ်ပြုရာနာမည်ပြောတာသူရဲ့တို့တို့ကိုမနှုတ်ပြုယူလို့မရဘူးတာရာအတက်ကိုငါပြီးမယ်ငါပြီးဖျားပြရသူကဘာကိုခေါ်လို့တော့သူပေါင်းပြီးပျက်စီးခြင်းလို့များတာရာတက်သာဝတ္တသူပြီးမယ်ဆိုရင်ဂတိပြီးရမယ်ရအောင်ရအောင်လူမျိုးတွေဘာသာမျိုးဒါပေမဲ့တင်းရဲ့ယုံကြည်မှုကိုကြည့်လောကမှာကောင်းမှုတို့မျိုးရှိတယ်လူလူရှိမှုတွေကောင်းမှုဘာသာတရားပြည့်တဲ့ကောင်းမှုဖခင်ကပေးတဲ့ကောင်းမှုဆိုတော့တုံးရှိအဲ့ဒါအရေးကြီးတာပါဖခင်ကပေးတဲ့ကောင်းမှုတည်လို့ဒီအတွက်ဖြစ်တယ်တအားသာဝတ္တတွေကပေးတို့တို့ပျက်စီးခြင်းနဲ့အစင်ဖြစ်ကင်းလို့နေပြီအဲ့တော့သူ့ရဲ့တိုးလေးသူ့ရဲ့တိုးဆိုတာအားလုံးပဲသူ့ရဲ့တိုးဆိုတာဘာကိုတင်စားတာကျွန်တော်တို့အထဲထဲမှာရှိတဲ့ဝိညာဉ်ကျွန်တော်တို့သိဝရဲ့ရောက်နေဆိုတဲ့ဝိညာဉ်သူ့ထည့်ပြလိုက်တဲ့ဇီဝတက်ကိုခန္ဓာရကြင်ခဲ့ပါပဲဘာလို့မဆိုသေးပါပဲဝိညာဉ်သာကလေးနဲ့သေးပါပဲဒါပေမဲ့ကျွန်တော်တို့ထည့်ပြလိုက်တဲ့ဝိညာဉ်မသိဘူးရဲ့သူခေတင်နေတာအဲ့တော့ဖို့တိုးလို့အစီမပြတ်ကင်းလို့ရဖို့ရဲ့အတွက်သာရတဲ့သူပြီးမယ်ဆိုတဲ့ကတိပေးတာပြတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တက်တာ
ဘာကိုဆက်လို့တော့ခင်ကျွန်တော်တို့ဘာကိုအားကိုခရစ်တော်ရေးစံကြည့်မှုတကယ်ဟုတ်ဟုတ်လက်တွေ့ဆံမှုလို့ရားစွာသောလူတွေရှိတယ်ကျွန်တော်တို့တော်ဝင်ကြည့်ပါဘာသာပြားနဲ့ပတ်သက်ညာလူရှိတယ်လေ့လာကြည့်ပါခရစ်တော်ကိုခိုးဆက်မှန်စွာလို့ကြောင့်ချီကိုဝယ်လို့ရှိတယ်ထာဝရတဲ့ပြည်မှာဆိုတကယ်ရလားဒီကြီးကလူကိုတိဆောက်ထားတယ်။ဝိညာဉ်ရောဖျားပြင်းတာ။ဒါမဲ့အဲ့ဝိညာဉ်မတည်မှုရဲ့အတွက်သူကအစိမ်းမပြဲ။ကင်းလို့ထူရဲ့အတွက်သူတို့လို့နှုတ်မနှုတ်မယူဘူး။ခရစ်တော်ကဆင်းသက်လာတဲ့ညာဖြစ်တယ်။အဲ့တော့သူကဒီလူကိုပြေးမလာ။ပတ်ဝန်းကျင်နဲ့ပြေးမလာ။တငယ်ချင်းနဲ့ပြေးမလာ။တငယ်ချင်းရေးငါဖျားကြောင့်သွားခြင်းလေ။ဟောကွာမှာပြေးလိုက်တာဘာမှမပစံရှိ။ဘာလို့ရှိရတော့တငယ်ချင်းအဲ့မှာဖျားတော့ကိုဖိုးချင်းမှလာမကြည့်တာပေါ့ရှူးရှူးလေးပဲတော့တငယ်ချင်းကဖျားကြောင့်သွားတယ်လေပေါ့အဲ့တော့မပေါ့တော့ကိုဖိုးချင်းမှလာမကြည့်တာအဲ့ဒီအတိတ်ကိုဝင်တယ်လာမကြည့်ဖျားကြောင့်မပေါ့ဘူးမောင်သူမကြည့်ဖျားကြောင့်မပေါ့ဘူးသူမကြည့်ချင်လို့ပါတယ်ရှိလာကြည့်လို့စင်ရံလေးစီကိုစင်ရံပြတယ်လို့ရှိဒါပဲအဲ့ဝင်ဘယ်လိုပေါ့မလဲခရင်မှုပေါ်မှာဥတည်တယ်။ကျွန်တော်ပုံမှန်ဖျားကြောင်သွားတယ်။ဖျားကြောင်တော့ဘာယူလဲ။နောက်ဘက်တော့ယူတယ်။ဟိုတနေ့ဆိုကျွန်တော်ဥတည်တယ်ကိုကျွန်တော်ပြောတယ်။သွားမယ်။လုံးသွားမယ်။ဒါပေမဲ့တနေ့ကိုနေနေနားဝနာအလုပ်လုံးဝရပ်ပလိုက်။အဲ့တော့တော့ပါပြန်မတော့။ဒါပေမဲ့ခံယူတဲ့စိတ်နှလုံးလေးပေါ်အောင်ကိုဖို့ချစ်လာကြုံမှငါသွားမယ်ဆိုလို့ရှိရောအခင်နဲ့စိတ်မတော့အဲ့တော့တော့ကမတော့တခြားခဲယူပါတခြားရအောင်ယူပါအရေးကြီးတဲ့အရာဖြစ်တယ်2014မှာအခုဖော်ပြတဲ့အရာဖြစ်တယ်ဝိညာဉ်တောင်းလဲရမယ့်အရာဖြစ်တယ်အဲ့ဒါကိုအစမှာတော့ဒုက္ခနဲ့ပြဿနာတွေမျက်ရည်နဲ့အများကြီးကြုံရတာနောက်တစ်ပါးလည်းဆက်လာအရေးကြီးတဲ့အရာဖြစ်တယ်အဲ့ဒါကိုသူ့ရဲ့တိုးလေးကိုအစိမ်းမပြတ်ကင်းလို့ဖို့ရတဲ့အတွက်ထို့တိုးလို့ဘလို့ဘယူဖို့ရတဲ့ခရစ်တော်ကိုလည်းကျော်လို့စစ်တယ်လို့ပြေးမနေတာဖြစ်တယ်။ကဲမနေတာဖြစ်တယ်။အရှင်းဆုံးပြောမယ်ဆိုလို့ရှင်ကျွန်တော်ကိုယ်တိုင်ရက်ပြီးတော့တပါပြောပြနေကြတာခရစ်တော်ဖော်ပြတဲ့အရာဆိုခိုက်တဲ့အကောင်းဖြစ်တယ်။ရှင်းရှင်းလေးပဲကျွန်တော်တပါရှိတဲ့လူကိုပြောပြနေတာဆောလူကပြောတာဟုတ်ပဲလေခရစ်တော်မောက်ဖော်ပြနေပါလားဆိုပြီးအတိပွေသွားတယ်။ဒါကောင်းတဲ့အရာဖြစ်တယ်။ကိုယ့်အတွက်စင်ကျင်နိုင်တဲ့အရာဖြစ်တယ်။အားလုံးကိုဟုတ်တယ်ကျွန်မတို့တက်ကြည့်မလို့နှစ်တိဒီမောလေးဘဝကစာခန်းကြီးလေးအငယ်ရှိတွေ့တယ်ဟောပြောနှစ်တိလေးရှိယခုမှစာ၍ဓမ္မတရဖူသည်အာဟုတူထားရရှိထိုနည်း၌တရားအဖြစ်စီရတော်သူဒီမူသောဖယားသည်ထိုတရဖူကိုငါ၌အပေးတော်မူ၏ထိုမြမကတော်ထုံးတော်မူခြင်းကိုတောင်းတတော်သူပေါင်းလို့ဒီရဲ့အပေးတော်မူ၏ကျေးဇူးတော်ပဲမနေ့ကအလုံးပါတဲ့ sorry တောက်ကြနေရအဖွားရွေသွားတယ်အဖွားပြောနေတဲ့စကားသူတောင်းတာလေတရဖူတောင်းတာသူမပါတယ်တောင်းတာတော့သူအပေါင်းတို့ဒီလေအပေးတော်မူတရဖူပြောတာဒီခုမှစားရဓမ္မတရဖူဒီငါအဖို့တို့ထားလေရှိထိုနေ့၌တရားသဖြင့်စီရင်တော်သူဒီဟူတော်ဖရားသဖြင့်ထိုတရဖူ၌ထိုတရဖူငါ၌အပေးတော်ထိုမြမကပေါ်ထွန်းတော်သူချင်းကိုတောင်းတတော်သူအပေါင်းတို့ဒီလေအပေးတော်အတော့တင်းလို့လေတရဖူတောင်းတာတရဖူဆိုပါလေငါရဲ့ဝိညာဉ်ဖရားကဲလို့ပါဖရားစီရောက်သွားတဲ့အခါငါ့အတွက်ပါစုယေရှုဖရားကဖြစ်စေပြီးပါစုပေးထားမလဲပြင်ထားမလဲဝိညာဉ်အတွက်တော့ဘာတရဖူပေးထားမလဲတရဖူရှိတယ်သူစားစားလေးပြင်ထားရှိဘာပါရမလဲဘာတရဖူပါစုကွာဒါကြောင့်ဒီတရဖူကိုဒီမှာရေးထားပြတဲ့တောင်းတတော်သူဆိုတော့ကျွန်တော်တို့အခုညဒီတရဖူရောက်ရတဲ့အတွက်ဘ
ခုလောက်ဖို့လိုတယ်အဲ့တော့အရေးကြီးတဲ့အရာဖြစ်တယ်ဖရားသခင်ကြီးရဲ့ထိုးတယ်ဖုန်းနဲ့ကပ်အပ်ပြီးတော့ထိုးရမကပေါ်ထုံးတော်မူခြင်းကိုတောင်းတတော်သူပေါင်းထုံးနေနိုင်လေတောင်းတတော်သူအပေါင်းထုံးနိုင်လိုက်နိုင်လေအပ်ပြီးလို့အဲ့တော့ထိုးရမကပ်ရပေါ်ပြပေးတဲ့အရာဖြစ်တယ်အဲ့တော့ဒီကနေ့ဒီမှာရှိတဲ့ဒီကောင်ကျွန်တော်တို့ရဲ့တတတာပြည်မှာလည်းပြန်တုံ့တက်ကြရအောင်ကျွန်တော်2014ခုနှစ်ဇန်နဝါရီမှာဘယ်လိုပြဿနာဘယ်လိုအခက်အခဲတွေနဲ့ရင်ဆိုင်ရလဲကျွန်တော်တို့ရဲ့စိတ်နှလုံးတွေဘယ်လိုဖြစ်နေလဲတလဝမ်းနဲ့ရှိတယ်ဇန်နဝါရီလပဲရှိတယ်အတိုင်းပြန်လို့စိတ်ကြပ်လို့အားကြောင့်လေဖျားပြန်မရှိဘူးစိတ်ပိုင်းကဣဒရီလာလူယတဲရောဆောင်ဟိုင်းနေဆိုတော့သူ့ရဲ့ကြီးရဲ့ချက်ရှိမှုသူကတဲရောဆောင်ဟိုင်းလာအဲဒါတော့နောက်ကိုဆက်ကြည့်မယ်နော်တဲရောဆောင်ဟိုင်းလာဣဒရီလာလူယဘယ်လဲရဲဒါပေမဲ့တဲရောဆောင်ဟိုင်းရဲ့ကြီးရဲ့ချက်အကြံစီရှိတယ်ဘုရားခင်ကစဉ်းသက်ပြီးတော့ကျင်းဝကြီးကိုတဲရောဆောင်ဟိုင်းလာအဲဒါတော့သူ့ရဲ့ကြီးရဲ့ချက်ကိုကျွန်တော်ပုံမှန်တွေ့ရတယ်သူထွက်ပြောင်းရကြံခန်းကြီး20နဲ့ကသူရကြံခန်းကြီး20နဲ့ကအငယ်19သူရကြံခန်းကြီး20နဲ့ကလာတီတေတို့တွင်ကျင်းဝရဖို့တန်ရှင်းရဌာနလုံးကြစီဖယားခင်ရဒီဣဒရီလာလူတွေမှာကျင်းဝခြင်းတဲ့အတွက်ဆိုတန်ရှင်းရဌာနဒေလုံဆောက်ပဲ။ဒါပဲအဲ့ဒီဖယားခင်ရအဲ့ဒီနေရာမှာပဲကျင်းဝခြင်းလာဆိုအဲ့ဒါလည်းမဟုတ်ဘူး။သူဖော်ထားတဲ့အခါမှာဖယားခင်တေတို့အထဲတွေကျင်းဝရအဖို့အားလုံးပါဖယားခင်ကျွန်တော်တို့စိတ်မှာကျင်းဝခြင်းနေတာဖြစ်တယ်။ကျွန်တော်ရဲ့အတ္တတာကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ညီကိုကျွန်တော်ရဲ့အလုံးကျွန်တော်ရဲ့ခန္ဓာကိုကျွန်တော်ပုံဝင်ချင်ဂျိန်ဝတ်ချင်တဲ့ဖရာဖြစ်အဲ့တော့ငါဒီတင်တို့ဂျိန်ဝတ်ရဖို့တန်ရှင်းရတာလို့ဣတရရဲ့ဖရာဘောရှိကိုစီလိုက်တာဖြစ်အဲ့တော့ဒေရောဆောက်ခိုင်းတယ်ဒေရောဆောက်ခိုင်းတယ်ဟောညအချိန်မှာမိတဲ့အဖြစ်ပြားတယ်နေ့အချိန်မှာမိုးတယ်ဟာညအချိန်မှာဘာလို့မိတယ်ဗျာအလင်းကွယ်သွားလို့ရှိရင်အကောင်ပလောင်နေအများကြီးပဲတည်စီနိုင်တဲ့အရာတွေအများကြီးပဲတရိစ္ဆာန်တွေအများကြီးပဲတာရဲစိစက်အားလုံးသူရဲ့ဣဒရာလို့သူဘုရားကြီးကအလင်းရောက်ပြီးတဲ့အခါကျသူကပြထားပြီးသားသူကအလင်းပြီးသားတယ်နေ့အချိန်မှာဘိုးတိတ်တိုင်အဖြစ်နေမပူအောင်လို့သူကအရေးကြီးတယ်ဣဒရာလို့ခေါ်ဆောင်သွားတယ်ကောင်းကြီးပြီးနေတာဣဒရာလို့ဘာလို့သူစကားကိုနားမထောင်ရင်တော့သွားပါပဲ။ဘိုးနေရွေ့နေတယ်။သူကအဲ့ဒီရွေ့။ဖိနွေကိုကြိုင်ခဲ့ပါပဲ။ဖျားစကားရဲ့ခေါ်တယ်ကြားတယ်။ကိုကကြိုင်ခဲ့တယ်။သွားပါပဲ။တခါဖခင်ကြီးတယောက်ပါလို့တော့တကယ်ကြီးတယ်။ဖျားစကားဖျားစကားဖျားစကားဘယ်လိုပေါ်ပြလဲ။ဖျားကောင်းကြီးဖျားကြီးကောင်းကြီးပြပါစေ။ဖျားကြီးကောင်းကြီးပြပါဖျားကြီးကဘလို့ကောင်းကြည့်နေ။ဒီရတဲ့အချိန်မှာဘုဒ္ဓရာထဲပြန်ပို့။ဖျားကြီးကောင်းကြည့်ပြီလေဆိုတာဘာလို့ပြောတာ။သူ့မေးတယ်မင်းကြီးစား။တွေ့ရလို့ရှိခရီးကလေးဖျားကြီးကောင်းကြည့်မယ်။ဖျားကြီးကောင်းကြည့်ဘလို့ပြီ။သင်ရဲ့ပုံချင်အားဖြင့်ကောင်းကြည့်ပြီ။သင်ရဲ့တကယ်ချင်အားဖြင့်ဖျားကောင်းကြည့်ပြီ။ဥပမာကျွန်တော်ကကိုယ့်ကိုအေးစိတ်တယ်။ကိုလေးကအဲသူကရောက်အလုပ်ပြီးတထား။ဒါလည်းသူ့အလုပ်စိတ်တုံ့ပြန်လာပြီးတာပဲ။ဒါလည်းကောင်းကြည့်ပဲဒီခါကျတော့ကြံဆိုင်နေတဲ့လူတစ်နှစ်ပတ်လုံးကြံဆိုင်နေတာဒီကြံလေးနဲ့ကောင်းကြည့်ရသွားနေတာတရားဖို့ရောက်ပါတယ်ကြံရစီဒါပေမဲ့ဖျားရည်ရဲ့ကောင်းကြည့်ရဘယ်လိုဖြစ်သွားလို့ပြောင်းမှုရောက်လို့ရှိရင်တထောင်ရပဲဆိုပေအရောက်ပြန်ပြောင်းမှုပြီးလိုက်ဘယ်သူနဲ့ပြောင်းမှုလဲတငွေချင်းတောင်းလည်းပြောင်းတငွေချင်းပြီးကြံရောက်တော့ဝါဒီ50တရားလေးရတော့ဘာလို့လဲပြောင်းမှုပြောင်းဆိုင်ပြောင်းပြောင်းဆိုင်လို့ရှိရင်တထောင်လုံးပြတ်တယ်အကြံပေးလိုက်တာတော့ယုံနေရပြန်အကြံပေးလိုက်တာဒါပေမဲ့သူ့ဘုရားပေါ်ပြလိုက်တာကိုကတက်နေတိထားဘူးလို့
အဲ့မှာသူသူ့ရဲ့တကယ်ကြီးကပြောလို့အာကျေးဇူးတကယ်တကယ်ကြီးကကြံမဆိုင်ကြံဘယ်လိုပြောင်းဆိုင်လိုက်တယ်ပြောင်းလို့ရောင်းလိုက်တထောင်လားကောင်းကြီးကအဲ့လိုပြောသွားတာမသိရဘူးတခါကြတော့ကိုယ်ဆက်ချမ်းလာအော်ကိုယ်ခလုံးကြီးတိုက်လိုက်တယ်တော့လေလေးသွားဟာမချီတော့ပြေသွားပြီဆဲလိုက်တာကူစုပဲဆက်ဘာမှလည်းဖေဟာခလုံးကြီးတိုက်တာကိုဖေဟာတော့မဆဲလို့ရှိတယ်တော်လေအမေကြီးကငါကြောင့်အစ်စပယ်ကျန်းအောင်မှာဆီးတက်ဖြစ်တဲ့ဆိုင်ကြီးပေါက်နေကျန်းဟိုးမောက်သွားတဲ့ရင်တိုက်လို့ပြီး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 တက်ကားလည်းပြင်သွားတယ်ကျွန်တော်တို့ပဲရှိရှိမှတွေ့တယ်ဒါပြားပြန်ကျွန်တော်တို့တတိပေးနေတဲ့အရာဖြစ်တယ်ဒါပေမဲ့ဆေးရုံကအဲ့ဒီသူနာရင်တိုက်တို့လို့ပြင်သွားတယ်ကျွန်တော်တို့မိနာနေရညီရဒါပေမဲ့ကျွန်တော်တို့အသက်တွေကလွတ်သွားတယ်ဒါပေမဲ့သူတို့ဖြစ်လို့ကျွန်တော်မဖြစ်အောင်ဒါကောင်းကြီးပဲအခုကျွန်တော်တို့ဘိတ်ပတ်တော်မှာလာတယ်။နှုတ်ဘတ်တော်ခံယူတယ်။ဖရာသခင်ရဲ့နှုတ်ဘတ်တော်ခံယူတဲ့အတွက်အပြင်မှာပုံဝင်ချင်မှာလေလွင့်နေလို့အများကြီးရှိတယ်။ဒါကောင်းကြီးပဲ။အခုဒီမှာနားထောင်နေတဲ့လူတွေစိတ်ဝင်စားတဲ့လူတွေရှိတယ်။စိတ်ဝင်စားတဲ့လူတွေရှိတယ်။စိတ်ဝင်စားတဲ့လူများဒါဖရာရဲ့ကောင်းကြီးပဲ။ရှင်းရှင်းလေးပဲပေါ့။ဒါနှုတ်ဘတ်တော်ခံယူတာ။အဲ့တော့ယောဟန်တစ်တစ်မှာနှုတ်ဘတ်တော်ကဖရာသခင်ဖြစ်တော်မူ၏ဆိုတာပြောလိုက်တယ်။နှုတ်ဘတ်တော်ဖရာဖြစ်တယ်။စိတ်ဝင်စားတာခံယူပြီးစိတ်ဝင်စားတဲ့အရာဖြစ်တယ်။တရားကောင်းကြည့်မယ်လူကိုမကြည့်နဲ့နှုတ်ဘတော်ကြည့်လူဟောတဲ့ဟာနဲ့နှုတ်ဘတော်နဲ့ဟောဖို့တရားစစ်စစ်အဲ့တော့ဘေးရင်းများတယ်နှုတ်ဘတော်ကိုတရားစစ်စစ်ကြည့်ရှုမှာလို့မှတ်ယူပါအရာဖြစ်တယ်အဲ့တော့ဣဂရီရာလူတွေကိုဖရာကောင်းကြည့်ပေးတယ်မိတဲ့အားဖြင့်ကောင်းကြည့်ပေးတယ်တင်တို့ရဲ့စိတ်နှလုံးဘာဒီတင်တို့တွေကျဲဝရဖို့တန်ရှင်းရဌာနကိုလုံကြစေဆိုတော့ထွက်မဲ့ရတဲ့ခန်းကြီး၂၅ရှစ်ကိုပါပြောလာပြီးသားရှစ်ရက်ကိုပါနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်တက်တာမှာအရေးကြီးဆုံးအရာဖရားနဲ့မိဝဲဖို့လိုတယ်။ဖရားတကယ်မိဝဲမှာတစိမ့်တဝိညာဉ်နဲ့တွားမှာ။ကျွန်တော်ရုံချင်ကဖရားနဲ့ပတ်မိဝဲလို့ရှိရင်ဒါအလကားပဲ။အားကြောင့်ကျွန်တော်တိကောကိုရီဒေါ်ရစာပမာဆောင်တိကောအကန့်ကြီးချောက်ဆက်ခုံအရွယ်ထားတယ်တကောငင်ခရီးချောတခင်ဖျားနိုင်ဒီဝဲတော့သူဒီကိုတခင်နဲ့တစိတ်တဝိညာဉ်တည်းဖြစ်၏အဲတခင်ဖျားနိုင်ဒီဝဲတော့သူဒီသူတခင်နဲ့တစိတ်တဝိညာဉ်တည်းဖြစ်၏တဝိညာဉ်ကိုပြောတာတစိတ်တခန္ဓာကိုလည်းမပြောအဲ့တော့စာရအုပ်ဆိုးတဲ့အရာပါတော့အုပ်ဆိုးနေတယ်အခင်ဖျားနိုင်မိဝဲတော့တကောအခန်းကြီး6ငယ်ဆက်ဖို့တော့ရင်သာတင်တာဗလာသူကတစိတ်တဝိညာဉ်နဲ့ဖြစ်မိဝဲတော်သူတခင်ဖျားနိုင်မိဝဲတော်သူဒီတစိတ်တဝိညာဉ်တည်းဖြစ်ပြီးဘုရားပြောတယ်အားကြောင့်လို့သူတို့ရဲ့အတ္တတော်ပြန်လို့သုံးသပ်ဖို့အရေးကြီးတယ်ကျွန်တော်ရဲ့ဝိညာဉ်ဖျားတယ်ရတော့ကျွန်တော်ဖေးပါတယ်တကောတော်အားဖြင့်ပေါ်ပြနေတယ်2014ခုနှစ်တလပိုင်းတော်မှာစိတ်စင်းရဲနေရလို့ရှိရင်ကျန်တဲ့လူဘယ်လိုလုပ်လဲခမာကိုမကျတော့ပါလို့ရှိရင်ကျန်တဲ့လူဘယ်လိုလုပ်လဲဒီချက်ပို့ဆိုလိုက်ဘယ်လိုလုပ်လဲအများကြီးပဲအဲ့ဒါကြောင့်မို့တခင်ဖျားလိုက်ပြီးဝဲတော့သူဒီရှင်းရှင်းလေးပဲ2014ခုနှစ်တလပိုင်းမှာဒုက္ခရောက်နေဆိုရင်ကျန်တဲ့ချိန်ဘယ်လိုလုပ်လဲတခင်ဖျားလိုက်ပြီးဝဲတော့သူဒီထိုးတခင်နဲ့တစိတ်တဝိညာဉ်တွေဖြစ်တယ်။ကောင်းကြီး။ကောင်းကြီးပြီးနေတာဖြစ်တယ်။အဲ့တော့ဒီမှာရှိတဲ့ဒီဘောလုံးအရောက်ချင်းစတဲ့ဒီအရာလေးအပြင်ကျွန်တော်ဒီနေ့ဝင်ရချင်ပါတယ်။အဲ့တော့တရဖူပြောလိုက်ပါ။နောက်တစ်ခုကဖရာကတေးမူကတည်နေတဲ့အရာဖြစ်တယ်။ဒီနေ့ဒီမှာရှိတဲ့ဒီအရောက်ချင်းစတဲ့ဖရာရဲ့ထောက်ပြကြိုခံမယ်လို့ကျွန်တော်ယုံကြည်တယ်။လုံးဝယုံကြည်တယ်။ကျွန်တော်မကြည့်နဲ့ဒီကျွန်တော်ပြောတဲ့စကားကဖျားနေတယ်လို့စကားပြောမယ်ပြောသွားတဲ့အရာမျိုးဒီလိုခံနေနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။အားကြောင့်ကျွန်တော်မှတ်ယူပါယူသွားပါအချီးဖို့ဘူးနော်ကောင်းချီးဖြစ်တယ်။အားကြောင့်လို့ဒီနေ့ဒီနောက်နေ့အနေနဲ့ဝင်ကချင်ပါလေလို့ခဏလောက်စတော့တော့နော်။ကောင်းနေနေရှိဖို့ဖန်ဆက်တော့ဖရာကင်ရရှိချီးလို့ချီးမွမ်းပါရတဲ့ပါ
ပြင်ဆင်ပေးသောနှုတ်ကပတ်တော်အတွက်ကျေးဇူးတင်ပြီးနေတယ်နှုတ်ကပတ်တော်ခံယူတဲ့ဒီဘုရားပါရောက်ချင်တဲ့ကိုရှင်ကောင်းချီးပေးပါသူတို့ရဲ့အသက်တာထဲမှာလည်းတည်ဆောက်စရာဖြစ်စေချင်ခွင့်ပြင်ဆင်ပေးပါတပါးတော်သောခင်ရှင်ခရစ်တော်ရဲ့နာမတော်ဆုတောင်းဆက်ကဲအနားပါတယ်ဘာပြရသဖြင့်အာမင်